မြန်မာဂရက်ဖစ်ဒီဇိုင်းပြပွဲမန္တလေးကိုဒီကနေ့ကနေစတင်ပြီး3ရက်ကြာမနေ့9နာရီကနေညနေ9နာရီထိမန္တလေးမြို့32လမ်းနဲ့84လမ်းတောင်းမှာရှိတဲ့ဓမ္မတာလခန်းမမှာပြုလုပ်လျက်ရှိပါတယ်။ဒီပြပွဲကိုမြန်မာနိုင်ငံဂရက်ဖစ်ဒီဇိုင်းအသင်းကတီးမှုပြီးအထက်မြောက်မှာပြီးဂရက်ဖစ်ဒီဇိုင်နာများကပူးပေါင်းစီစဉ်ပြုလုပ်တာလည်းဖြစ်ပါတယ်။မြန်မာဂရက်ဖစ်ဒီဇိုင်းလောကဖွံ့ဖြိုးတိုးတက်ရေးခင်းနဲ့ညီလင်းမြစွာဖွံ့ဖြိုးတိုးတက်နေတဲ့ဒီဇိုင်းနည်းပညာဘူသုဒများကိုရှေ့လူနောက်လူချိတ်ဆက်ကပညာလက်ဆင့်ကမ်းနိုင်ရေးနဲ့မန္တလေးလူငယ်ဂရက်ဖစ်ဒီဇိုင်နာတွေနိုင်ငံတကာနဲ့ချိတ်ဆက်ရင်းမောင်းတန်းနိုင်ရေးအတွက်ရည်ရွယ်ပြီးပြုလုပ်တာဖြစ်ပါတယ်။ဒါကျွန်တော်ဒီဒီဇိုင်းဂရက်ဖစ်ဒီဇိုင်းပြပွဲလိုရတဲ့အကြောင်းရည်ရွယ်ချက်ကတော့ကျွန်တော်ဒီမန္တလေးမြို့မှာရှိတဲ့ဒီဇိုင်းဆရာတွေရှေ့ကနေပြီးတော့သွားနေကြတဲ့ဟိုပေါ့ရင်းရင်းဒီဇိုင်းဆရာကြီးတွေရဲ့ဟိုပေါ့ကုလူဆက်ဆံမှုပေါ့လေရှေ့လူနောက်လူကျွန်တော်တို့ကလက်တွဲခေါ်ယူတဲ့သဘောမျိုးလေးနောက်ကျဒီဒီဇိုင်းရဲ့အသုံးဝင်ပုံအသုံးပြုပုံမန္တလေးမြို့မှာဘယ်လောက်ထိကျေပြန့်နေကျေပြန့်ပြီးတော့ဘလို့ပြီးတော့80ပြီးသွားမှာဆိုတာလေးတွေလူငယ်တွေကိုကျွန်တော်ကအထူးသဖြင့်လက်တွဲပုံပြည့်စုံနေတဲ့သဘောလေးနဲ့အဓိကပေါ့နော်အဓိကရွေးချယ်ကအဲ့ဒါလေးနဲ့ကျွန်တော်ကစုပေါင်းပြီးတော့ကျွန်တော်ကချက်အောင်လုပ်တဲ့သဘောလေးရှိပါတယ်အခုလိုပြပွဲတွေပြုလုပ်ပေးတဲ့အတွက်တနိုင်ငံလုံးမှာရှိတဲ့ဒီဇိုင်းပညာရှင်တွေနဲ့တွေ့ဆုံခွင့်ရတဲ့အတွက်အသိပညာနဲ့အတွေ့အခေါ်အသစ်တွေရရှိခဲ့တယ်လို့ဝင်ရောက်ပြသလူတူကပြောပါတယ်ဒီပွဲဆိုရင်တော့ကျွန်တော်အနေနဲ့ပထမဆုံးဝင်ပြီးတော့ကြားပြတယ်ပေါ့ဗျာအဲကျွန်တော်အလုံးနဲ့ဒီပြပွဲအနေထားနဲ့ကအများကြီးဆက်ဆက်မှုရှိအရင်တော့ကျွန်တော်ဒါမျိုးတွေမပြဘူးကျွန်တော်အလုပ်ကအဓိကကားတွေမှာဆိုင်ကယ်တွေမှာမော်တော်ကြီးတွေမှာကျွန်တော်ဗီဒီဇိုင်းဆွဲတယ်ဒီဇိုင်းဆွဲတယ်ဒီလိုပွဲတွေကျွန်တော်ဒီကမပြဘူးပေါ့နော်အခုဒါဒီကဒီဇိုင်းဆရာကိုငကားရဲ့ဆက်ဆက်မှုတွေဒီပွဲလေးကိုပထမဆုံးရိုက်မိအဲ့တော့ပြပြနေတယ်ပြပြနေတယ်ပြပြတဲ့အနေအထားမှာဒီပွဲလေးကကိုယ့်တို့အများကြီးအကျိုးရှိတယ်ဘယ်လိုလဲဆိုတော့ကျွန်တော်ဆရာဘောင်းလုံးနဲ့နိုင်ရဘောင်းလုံးနဲ့ကျွန်တော်မြင်ရတွေ့ရတယ်တော့ကျွန်တော်အတွက်ဟိုအတိပညာတော့အတွေ့အကြုံအများကြီးရတယ်အဲ့တော့ကျွန်တော်အများကြီးရှင်းလင်းပွမ်းတာရတယ်ပေါ့ဗျာအခုတော့ကျွန်တော်ဒီလိုပွဲတွေအကြခဏလုပ်ပေးခြင်းအပြင်ကျွန်တော်တို့ဒီဇိုင်းပညာကိုလူကလေးတွေလူငယ်တွေသူကြီးရဆက်ဟိုပို့ပြီးတော့စိတ်ဝင်စားလာနေကြတာပေါ့နော်အဲပို့ပြီးတော့အားလုံးတိုက်မှုတွေရလာနေကြတာအဲအလုံးမူလေးပေါ့အဲ့ဒီဂျိုးယေစုလေးခံစားရပါတယ်ဘက်မှာမန္တလေးရန်ကုန်နဲ့ကိုရီးယားနိုင်ငံတို့ကဂရက်ဖစ်ဒီဇိုင်းပညာရှင်တွေရေးဆွဲထားတဲ့ဂရက်ဖစ်ဒီဇိုင်းတရတကားခင်းကျင်းပြသထားပါတယ်